လုံးသားရပျော်ရှင်ပွဲနနဲ့တည်းရဖြစ်ပါစေလို့နှုတ်ခွန်းဆက်ဆုတောင်းမြတ်တာပို့သပါတယ်ဒီနေ့ကတော့မေလ29ရက်2018ခုနှစ်ဖြစ်ပါတယ်နနဲ့ရန်ဝတ်တည်င်းစကားရဲ့ကောင်းစဉ်ကတော့နာဟအကြောင်းဖြစ်ပါတယ်အဓိကကျမ်းချက်ကိုဓမ္မရာဇဝင်ပထမဆုံးခန်းကြီး7အငယ်1မှာတွေ့ရပါတယ်အာမုံအမျိုးသားနာဟသည်လာ၍ကိလပီရဘဲမြို့အနာမှာတတ်ချလျင်ရှင်မွေလာအနေနဲ့နော်ရှောလူကိုဘရင်အစ်စ်ဖြစ်ပေးလိုက်တယ်ပေးလိုက်ပြီမဲ့တဲ့ဣသရေလရဲ့အခြေအနေကတော့ဘာမှမထူးလာဘူးတဲ့အရင်အတိုင်းပဲဖြစ်နေတယ်တဲ့ရှောလူကဆိုလို့ရှင်သူ့ကိုရှင်မွေလာဘိတ်သိပ်ပေးပြီးတဲ့နောက်မှာသူဂိဘာမျိုးကိုသူပြန်သွားတယ်သူ့အိမ်မှာနွားတွေနဲ့သူလဲပြန်လုတ်တယ်ဒါပေမဲ့တဲ့ဒီဣသရေလတွေကိုချိန်ချောက်မှုတွေကပေါ်ထွက်လာတဲ့အခါမှာကြတော့ရှောလူကသူ့ရဲ့ဒီကောင်းဆောင်မှုစရတော့မှာပေါ့နော်သူရဲ့တာဝန်စရတော့မယ်အာမုံမျိုးသားတွေရဲ့ဘရင်နာဟကဆိုလို့ရှိရင်ဂီလပ်ပီရာဘဲမျိုးချီတက်လာတယ်ချီတက်လာပြီးတော့ဒီလာပြီးတော့ဟိုတိမ့်ပိုက်မှာပေါ့နော်ဒီမျိုးတိမ့်မဲ့ခါကျတော့မျိုးသားတွေကလည်းကြောက်တယ်ကြောက်တဲ့ခါကျသူတို့ကတော့ဘာပဲဖြစ်လက်အောက်ခံပါမယ်သူတို့စစ်မတိုက်ပါနဲ့ပေါ့နော်တောင်းပန်ပေမယ်တဲ့ဒီနာဟကအရန်ရိုင်းဆိုင်ကြမ်းကြုတ်တဲ့ဘရင်ဖြစ်တဲ့ခါကျသူကလက်မခံဘူးနော်လက်မခံဘူးနော်သူတိုက်မှာပဲသူအဲ့လိုမျိုးဒီမြို့သားတွေကိုသူတိုက်မယ်ဒါမဲ့တခုပဲနော်သူကချွင်းချက်နေနဲ့ဘာသူကအခွင့်အရေးပေးလဲဆိုရင်တဲ့အချိန်9ရက်ပေးမယ်အချိန်9ရက်အတွင်းမှာဣဇေလတွေကအကူညီသွားရှာရင်ရှာမရှာရင်အညံ့ခံရမယ်နော်အဲ့လိုမျိုးသူကအချိန်9ရက်ပေးလိုက်တယ်ပေးလိုက်တဲ့အခါမှာနာဟကတော့မတော်ရင်သူ့ကိုယ်သူအရန်ယုံကြည်တာပေါ့နော်သူခွန်အားသူအရန်ယုံကြည်ဘာဖြစ်လဲဆိုတော့ဣသေလဒီအချိန်မှာရှင်ဘရင်လည်းမရှိနော်ဘာမှဥဆောင်တဲ့လူမရှိဘူးဆိုတော့တော့ထင်သေးတာပေါ့နော်လွယ်လွယ်ကူကူနဲ့ပဲသူတိမ့်ပိုက်နိုင်မယ်လို့သူထင်ခဲ့တယ်ဒါနဲ့တည်င်းပေးတဲ့လူတွေဟာတဲ့ဣသေလတွေရဲ့အနောက်ဖက်လူမျိုးစုတွေပေါ့နော်ဒီရှောလူနေတဲ့ဘက်ကိုတည်င်းယူဆောင်လာတယ်တဲ့နော်ငါတို့ဒီဘရင်ကတော့လာချင်းချောင်းနေပြီဆိုတော့တည်င်းယူလာတဲ့ခါမှာရှောလူကဒီတည်င်းကြားတာနဲ့เนาะဣသရေလတွေကိုသူစုစည်းလိုက်တယ်စစ်တပ်တတသူဖွဲ့လိုက်တယ်ဖွဲ့လိုက်ပြီးတော့အုပ်စု3စုသူခွဲပြီးတော့မနဲ့အစိုးရထပြီးတော့ရှောလူကဒီအာမုံအမျိုးသားတွေရဲ့စစ်တပ်စခန်းကိုပေါ့เนาะဝင်ပြီးတော့တိုက်ခဲ့တယ်တဲ့တတ်ရှင်သောဝိညာဉ်တော်ရဲ့ဆောင်ရွက်မှုကြောင့်ရှောလူကဟာကြီးမားတဲ့အောင်မြင်မှုရရှိခဲ့ပါတယ်ဣသရေလတွေကအခုသူတို့လိုချင်တဲ့ရှင်ပြန်ကိုရသွားပြီเนาะရသွားပြီတခြားနိုင်ငံတွေကိုသူတို့အရန်အားကြတယ်เนาะအားကြတဲ့ခါကျတခြားနိုင်ငံတွေလိုပဲအခုသူတို့စစ်တပ်တွေလည်းရှိလာပြီးဥဆောင်မဲ့ဘရင်လည်းသူတို့ရှိလာပြီးပေါ့เนาะဆိုတော့ရှောလူရဲ့ဘရင်အရိုက်အရာဆိုလို့ရှိရင်တဲ့ဂိလကလာမြို့မှာသူတို့ထပ်ပြီးတော့အတီးပြုတ်ကြတယ်တဲ့ရှင်မွေလာကလည်းဖခင်အပေါ်မှာတစ္ဆာရှိဖို့ဣသရေလတွေကိုထပ်ပြီးတော့တတိပေးတယ်เนาะဓမ္မရာဇဝင်ပထမဆောင်ခန်းကြီး7အငယ်23မှာဖျားကိုเนาะသူတို့ရှင်ဘရင်အဖြစ်နဲ့ညင်းပယ်တယ်ပေါ့ဒီဣသရေလတွေอ่ะเนาะဒီလူရှင်ဘရင်ပဲလိုချင်တယ်ဆိုပြီးတော့ညင်းပယ်တဲ့လူတွေကိုဖျားဆုံးမချင်းပြုတ်ပေမဲ့တဲ့ဆုတောင်းပေးဖို့တော့ရှင်မွေလောက်ကိုအခွင့်ပြုခဲ့တယ်တဲ့ဖျားရဲ့လမ်းစဉ်အတိုင်းဆက်လက်သွန်သင်ဖို့ရှင်မွေလောက်ကလည်းဂတိပေးခဲ့တယ်เนาะဒါနဲ့သူတို့မှာရဲရင်တဲ့ဘရင်လည်းရှိပြီးချက်ချင်းပြင်တာတဲ့နဲ့ပြေးွားတဲ့ပျောဖက်လည်းရှိပြီးဖရာရဲ့ဂတိတော်တွေလည်းရထားပြီးဆိုတော့သူတို့ဣသေလတွေကတော့သူတို့ကြည်လိုက်တော့အာသူတို့ရဲ့အခြေအနေကတော့အရန်ကောင်းတယ်ပေါ့နော်မျောလင့်ချင်းနဲ့ပြေးွားတဲ့အစပြိုးချင်းပဲလို့ဆိုနိုင်ပါတယ်တဲ့အဲ့အချိန်မှာပေါ့နော်ဆိုတော့ကျမတို့အနေနဲ့လည်းအိမ်ဆောင်ရေးဖြစ်စေကျမတို့ရဲ့အလုပ်အကိုင်းစီးပွားရေးဝန်ကြီးရေးခရီးစဉ်တွေမှာအစပြိုးတော့ကောင်းပါလိမ့်မယ်နော်ဖရာကိုအားကိုးရင်ကျမတို့အစပြိုးကောင်းမယ်ကျမတို့လူအသမြောက်လည်းဖခင်ကပေးမှာပဲเนาะမကြာခဏလည်းပေးတတ်ပါတယ်ဒါပေမဲ့ကျမတို့ရဲ့ခီးစဉ်အဆုံးကဘလို့လဲအောင်မြင်မလားကြာရှုံးမလားဒါကတော့ကျမတို့အပေါ်မှာပဲမူတည်တယ်ကျမတို့အနေနဲ့ဖခင်ရဲ့လမ်းညွန်စီခိုင်းချက်အတိုင်းပေါ့เนาะလိုက်လျှောက်မလားနှုတ်ကပတ်တော်မှာတည်ကြည်မလားဆိုတဲ့အပေါ်မှာတဲ့ကျမတို့ရဲ့အောင်မြင်မှုမအောင်မြင်မှုဟာမူတည်နေပါတယ်ဒီအတွက်ကြောင့်ကျမတို့ဒီနေ့နာနေရောင်ကကျမတို့ဘလို့ပြောထားလဲကျမတို့အစကောင်းခြင်းကောင်းမယ်ဒ
damai anau teja buro lure, no suro cemaru nene, payaya lanyu si kainje tai, lai xiao nai nene dumia pi jawa zilu, su daumi dapu tawa re, cemaru kenali unyu bi su daum jawa su. Tekangi munai si dom no jesu shempa, yeni nane yang muda denska dua tu jesu temai, kuro shen i lanyu si kainje tai, te shen. นี่ทางตัวตัวตามมีเมียยาวสิได้พิบุนกบัดโดนไหนที่จีโตตุมีพิบุยังกรอเชมาซาปีตนารงมาตามสิบีโรยบัวเจ็ดตาขี้ส่งไหนเอาเมียนเชียนเชียชินไหนบุยังกรอเชมาซารงมากรอเชนจวนลาเชงกูสามเมียนไหนบีกรอเชนจวนลาโตอาคารินเลยกรอเชนเนี่ยดูกางเกงเต็มเมียจีเต็มด้วยสามเมียโตขึ้นกรอเชนเปียบามีจังแต่ไปรอตาตะเคียนครึ่งใจมีน้ำมาไม่พิบุเลย ยุติเลี้ยงสวาพิษสุดดาวตนาขันจาวาลีพาพยาอาเมน